ask it the question. ຕົງດັນແຄດແຕດີສ້າງລີນີ້ອະດູຕະຍົກກັດແມ່ນຍາອຈາມາຈົ່ງဝင်ລາອີໂທອຄານແນຍຊີຕັນກັດນາຍີໂກອຫມັດມະຖິນມໍຈີຍິນມອງປ່ຽນລາດາຫູຫຼຸດຄະແນດ້ວຍມີຕົວອີໂອງ້າຫນລົງດາແຮກແມ່ແມ່ນນູນູຂໍແຮມອງສູແຮສະກາຫາຕຸນແນລົງວ່າມັນຕັນມາອູດາໂອຄະນະຄະນະຕະລີທາຊັ້ນມາຈີຊັ້ນມາອູຍ້າ12ນາຍີກ້ວຍສໍລາຍောက်ຈາຕຽວຜောက်ປ່ຽນບູອະກ້ອງສ້າງອັນໄຊຜິດມາບໍထိုအခိုက်အတန့်မှာပင်ခြံဝင်းတကားနှင့်ဆက်သွယ်ထားသောနိုင်လွန်ကျိုး၏လှုပ်ရှားမှုကြောင့်ဧကန်းမှချိတ်ဆွဲထားသည့်တန်ဆောင်ခေါင်းလောင်းကလေးများအတန်ထွက်ပေါ်လာပါသည်။ငါတို့ကိုမျက်နှာချင်းဆိုင်ရမအောင်ပါလား။ဟိုရုံးကမျက်မျက်နှုံနှုံချစ်ခင်စုံမတ်ခဲ့သောမျက်နှာသည်ယခုတော့ခါတိနာကြီးဝယ်ရာဖြစ်လာခဲ့ပြီ။သူ့မျက်လုံးသူ့နှခမ်းတို့ကိုပူလောင်သောမုန်းတိမှုနှင့်မြင်နေရအောင်မည်။အမှန်တော့အခက်နှင်းမှတကားပိတ်ပြီးနေဖို့ကောင်းတာပဲ။ခြံတကားကိုသူ့မဖွင့်မပေးတော့တာကြာပြီ။သူတပည့်ကလေးဖွင့်ပေးနေကြဖြစ်သည်။သို့စဉ်လျက်သူမသည်ဧကန်းရှိပလက်ကထိုင်တွင်ထိုင်ရင်းစာအုပ်တစ်ခုခုကိုဖတ်ရင်းသူအံပြန်ချင်းစောင့်နေကြဖြစ်သည်။မုန်းတိမှုများပြေရှံလာသောအခါမြေနှင့်ဖနက်ထိမိသောခြေတံပင်လျင်နာကြီးဖွဲ့ရပါပဲလား။သူသည်ဝတ္ထုစာအုပ်ကိုငုံကြည့်နေတော့လေမျက်စိတောင်မှရိတ်ခနဲသူဝင်လာသည်ကိုမြင်ရ၏။အခါတိုင်းရမြကဲ့သို့ပင်သူတိုက်တန်အိမ်တန်တကားကိုအတက်မြီအောင်ကြမ်းတမ်းစွာဆွဲပိတ်၏။ပြောင်းလဲထားသောအတန်ဖြစ်ပါလျက်ရုတ်တရက်ကြဲလောင်သောတကားပိတ်တန်ကြောင့်သူမထိတ်ခနဲရင်ခုန်သွားသည်။သူမအနီးမှဖျက်လျှောက်သောအခါတမန်တလင်းပေါ်ရှုဖနက်ရှက်တိုက်တန်မှလိုအပ်သည့်ထက်ပုံမကြဲလောင်နေ၏။လှေကားချင်ရင်မှသူဖနက်ချုပ်ပြီးဖနက်တို့ကိုအုပ်နိုင်ရန်သို့ကံပေါက်ပစ်လိုက်သည်။သူမနှလုံးစီမှအောင့်သွား၏သူလှေကားမှတတိုင်းတိုင်းအတန်မြင်အောင်ပြည့်တက်သွားသည်နိုင်ဆက်တံမှလွဲ၍တိတ်ဆိတ်ငိတ်တလွန်သောပဝင်းကျင်ကြောင့်သူ့ခြေတံမှအစမတန်ပြင်းထန်နေသလိုရှိသည်သူဟာငိုကလေးကခြေတံကြမ်းတမ်းနာပါပဲလေဟုဖော်တွေးတော်လည်းမရဒါငါ့ကိုနာကြီးစိတ်တွေနဲ့ရိုင်းဆိုင်သွားတာပဲဟုထင်လာသည်ဘောင်းမီဝှထားသောကြောင့်ပစိုးခက်တံကိုကြဲလောင်စွာမကြားရတာတခုကိုတော့စိတ်သက်သာစေပါသည်ဒါတော့မှပြင်ကင်းချမ်းပြင်ပေါ်မှာသူ့လမ်းလျှောက်သွားတဲ့သူမဦးခေါင်းအပေါ်တက်တက်ရှိသူမတို့နှစ်ဦး၏အခန်းမှတက်တာဖွင့်တန်ပိတ်တန်ချမ်းပြင်ပေါ်သို့ခေါင်းပြီးဒါမှမဟုတ်ကပတ်တစုံတစ်ခုလွတ်ကျတန်အသက်မျိုးစုံကိုကြားနေရသည်ဤကဲ့သို့စိတ်ညစ်ညူးမှုများဖြင့်ဘဝတစ်သက်လုံးနေသွားရတော့မည်လားတွေးမိသောအခါနာကျင်သောယင်သည်မွန်းချက်၍လာသည်နှစ်ယောက်ထဲရှိသောအိမ်တွင်တစ်ယောက်နှင့်တစ်ယောက်စကားမပြောကြသောအခါစိတ်ဆင်းရဲမှုကိုထွက်ပေါက်ရှာပေး၍မတွေ့ဘဲဖြစ်နေသည်ပို၍ဆိုသည်မှာသူမထံမှဘာအကြောင်းပြချက်ကိုမှသူမရရှိခြင်းပင်ဖြစ်ပေသည်သူဒီလင်းငါရက်ခန့်တော့သူမကိုလိုက်လံချွတ်မော့၍အကြောင်းရင်းကိုမင်းမြန်းနေခဲ့သေးသည်ရုတ်တရက်ကြီးစကားမပြောတော့ပဲရှောင်ဖဲ့သွားသောသူမကိုသူတအံ့တအောကြီးဖြစ်နေခဲ့သည်ဘာဖြစ်တာလဲဘာဖြစ်တာလဲအဖန်တလဲလဲမေးသွားတော့အခါကိုသူစိတ်ကုံသွားမှသိကြသည်သူမတို့နှစ်ဦး၏နောက်ဆုံးနေ့ရက်မှရုံးပိတ်ရက်တညက်နေဖြစ်သည်နေစမ်းမအောင်မင်းအနေနဲ့ကို့ကိုဘာမှမပြောပဲခုလိုစိတ်ကောက်ပြစ်လိုက်ရင်တို့နှစ်ယောက်ကြားကပြဿနာပြီးသွားပြီလို့ယူဆသလားစိတ်ကောက်ဟူသောစကားကိုသူမဘာမှမကြေလည်တော့လဲစကားတခွန်ပြန်ပြောရမှရင်လေးနေတော့ကြောင့်အတားအယာငြိမ်သက်နေခဲ့သည်ပြောစမ်းပြောစမ်းစိတ်တူတက်တော့သူ့ထုံးစံအတိုင်းသူမကိုဆွဲဆောက်လှုံ့ယမ်း၍မေးသောအခါတွင်လည်းအတတ်နိုင်ဆုံးမိမိနှခမ်းတို့ကိုထိန်းချုပ်၍မျက်ရည်မကျအောင်အတင်းထားခဲ့သည်မျက်ရည်လုံးဝမကျစေရသူကတော့ဝမ်းနေ၍ကြသည့်မျက်ရည်ဟုထင်လိမ့်မည်အသေးနှလုံးထဲကအုံနောက်ထဲကစိတ်ငွေထွက်သောခါသီးမုန်းတိမှုသည်မျက်ရည်ကြကြတဲ့ကြောင်သူသိမည်မထင်ပါအနည်းဆုံးမင်းကိုဘာလို့စကားမပြောတာလဲဆိုတာကိုပြောရမှာပေါ့ကဲမင်းစကားမပြောဘူးလို့ဆုံးဖြတ်ထားရဆိုရင်စာနဲ့ရေးပြဟုတ်လားသူမခေါင်းရင်းချင်းအမှုကိုပင်ပြုတ်လို့မပြရတဲ့အခါသူအတော်စိတ်တူသွားသည်ထို့နောက်အတက်နိုင်ဆုံးချုပ်တီးထားရသောတီးခန့်စိတ်ရှည်မှုဖြင့်သူမရက်နေသောပဒင်းတကားတွင်အတူရှင်တဲ၍မတ်တက်ရက်လိုက်လေသည်သူမ၏ပခုံးနှစ်ဖက်ကိုအညူးညံ့ဆုံးလှုပ်ရှားမှုဖြင့်ဖွဖွားလေးကိုင်း၍သူမကိုနမ်းရင်ကြိုးစားသည်ချစ်ကလေးကွာစိတ်လေတကားမှမကောက်ဘူးပဲနဲ့ဘာဖြစ်လို့မောင်ကိုစိတ်ဆင်းရဲအောင်လှုပ်ချင်ရတာလဲမောင်ကိုယ်တော်ကိုမြင်ချင်သလားဟုတ်လားမောင်ပေါ်မှာဘာမကျင်တတ်တာရှိလဲပြောဘာလိုချင်းလဲပြောမပြောဘဲနဲ့အဲ့လိုလုပ်နေမောင်တို့နှစ်ယောက်လုံးစိတ်ဆင်းရဲရုံပဲရှိမှာပေါ့သူ့ရင်ခွင်တွင်သို့ရောက်လို့နေပါဖြစ်နေတော့ကိုခန္ဓာကိုယ်ကိုဇွယုံရေထွက်လိုက်သည်ခါတတ်တော့အရသာဖြင့်လက်ဖျားချိတ်ပြားများအေးလာပြီးတရရိတ်တက်လာတော့ဒေါသငွေတို့ကိုထိမ့်ချုံမြိုချပစ်နေရတော့ယင်မှာအစမတန်စွန့်ထင်နေသည်အင်မတန်ဟန်ဆောင်ကောင်းတဲ့လူမိမတယောက်ယုံကြည်အောင်အင်မတန်အပြောကောင်းတဲ့လူသူမတို့နှစ်ဦးအကြာရှိပြဿနာကိုဖွင့်ပြောဆွဆွဲလိုက်ရင်သူကလှပတော့လိန်လဲမှုများဖြင့်ချို့တာစွာညင်းဆိုတော့မည်လက်ဖွားကိုလက်ဖမိုးဖြစ်အောင်လက်ဖမိုးကိုလက်ဖွားဖြစ်အောင်ပြောတက်လုံးသောသူ့ခြေပချက်များဖြင့်သူ့အဖြစ်တို့ကိုလှပအောင်တစားဆင်လိုက်အောင်မည်
မဟုတ်ဘူးလေကို့စိတ်ကောက်တယ်ဆိုရင်လည်းကို့ဟာဘာဖြစ်နေတရားဆွဲခံတင်နေဆိုတဲ့ဟာကိုပြပြပါအောင်အခုကို့အဖြစ်ကဘာမှန်းညာမှန်းမသိရနေစမ်းပါအောင်အခုကိစ္စကကို့အလုံးနဲ့ဆိုင်သလားကို့အပေါင်းအသင်းတွေနဲ့ဆိုင်သလားဒါမှမဟုတ်ငွေကြေးနဲ့ဆိုင်သလားချစ်ချင်းမြတာနဲ့ဆိုင်နာဟူတာစိတ်ထဲကပြောမိတယ်။သူမရင်ထဲမှာတလှလှမူးနောက်လာ၏။ဖဲစမ်းမှာယခင်ကသူမတိမ်မှုခဲ့ရတော့သူကိုနှံ့သည်။ယခုအချိန်တွင်သူမအတွက်ဆက်ဆုပ်ရှင်ချပွဲအတိဖြစ်လာခဲ့၏။ကျမကိုမထိနဲ့ဟူသောစကားကိုပြောပြလိုက်ဖို့ပင်လျှင်မိမိနှကန်းကိုနှမျောနေသည်။တကယ်တော့ကျမဟာအလှဲစားခံလိုက်ရတာပါပဲ။ကျမရဲ့ချစ်တတဲ့စိတ်ကိုရှင်ကလှဲစားပြီးယူလိုက်တာပဲမဟုတ်လား။ကြည်စမ်းမအောင်သူမတနှစ်တစ်တည်းအလညာခံခဲ့ရပါလား။သူတို့နှစ်ယောက်ကငါ့ကိုဟားတိုက်ရင်းနေကြမှာပေါ့စီမံကိန်းတွေအထက်ထက်ချထားတဲ့ဇက်ကွက်တစ်ခုထဲမှာငါဟာသူတို့ကြိုးဆွဲရာပျော့ပျော့ရှင်ရှင်ကနေခဲ့ရတဲ့ရုပ်တစ်ခုပေါ့သူမကိုတင်းချတပုတ်ပမာသူတို့တွက်ချက်အောင်မြင်ခဲ့သည်သူမထိန်းချုပ်ထားနိုင်စွမ်းမရှိသောအခါတစ်ချိုင်နှစ်ချိုင်ရှိုက်ငင်၍မျက်ရည်များလိမ့်စင်းကျသွားတော့သည်သူထံမှပင့်တက်ရှိုက်တန်ကိုတဲကွဲစာကျလိုက်ရလေသည်ပျော့ပြမှာပေါ့ကွာအခုလုံငုံနေရောအချစ်ပဲပင်ပန်းမှာရှော့လိုက်ပါနည်းနည်းလေးဖြစ်ဖြစ်ရှော့လိုက်စမ်းမမိုးရဲသူကသူမပားပြင်ပေါ်မှာမျက်ရည်တို့ကိုအตาအရာလေးဖယ်ရှားပေးသည်ရှင်လျာနှွေထွေသောသူ့လက်ချောင်းများ၏ပုတ်တက်မှုကိုဟိုရုံးကတော့သူမနှလုံးသားထဲမှမူးယစ်သွားအောင်တက်မှတ်ခဲ့ဘူးသည်ယခုအချိန်တွင်သူ့လက်များကိုပုတ်ထုတ်ဖယ်ပစ်လိုက်ရင်အော်ဂလီဆန်လာသည်တွားငါအตาနဲ့ထိဖို့အထီးမတန်ရှင်းဘူးခါတီးသောခံစားမှုဖြင့်ဒီကိုယ်လုံးတုံ့ပြန်လာသည်ငိုနေမိုးရဲ့လားခဏလေးကလေးမမလှဲ့လိုက်နည်းနည်းနားလိုက်ပါအောင်တော်ကြမိုးပိုက်ထဲကမောင့်သားလေးမျိုးလုံးတအားပြူးနေလိမ့်မယ်သိလားမုန်းငုံနေရင်လေမောင့်သားလေးခင်းချုပ်ထားသောခံစားမှုသည်စုပြုံ၍ပောက်ကွက်သွား၏သူမနားထဲမှကြဲလောင်သောဆူညံတန်ဖြင့်တုတ်ခါသွားသည်ပခုံးပေါ်မှသူ့လက်ကိုဖဲထုပ်၍အတတ်နိုင်ဆုံးကျင်းနာဟန်ဆောင်ထားသောသူ့မျက်နှာကိုတတလုံးမမိအောင်ကြည့်သလိုယွန်ရှာဆက်ဆုပ်စွာကြည့်လိုက်လေသည်ထို့နောက်ဘယ်တော့ကမှမဖြစ်ပေါ်ဘူးသောဒေါသစိတ်နှင့်အတူသူ့မျက်နှာကိုရှိသမျှအင်အားဖြင့်လွှဲရိုက်ပစ်လိုက်တော်သည်သူ့ပါးပြင်နှင့်သူ၏လက်ဖွားထိမိတန်သည်ထင်ထားသည့်ထက်ပုံမကျေလောင်နေသည်သူမကိုသူမအိမ်မြလှုပ်ရဲလိမ့်မည်ဟုမထင်ခဲ့သောကြောင့်အံ့ဩတကြီးငြိမ်သက်သွားမိ၏သူ့မျက်နှာအနှင်းငယ်ရိုင်သွားပြီးတောက်တစ်ချက်ပြင်းစွာခောက်လိုက်လေသည်ထို့နောက်ချက်ချင်းညည်းလာသောဒေါသမျက်နှာဖြင့်မင်းကွာဟုတ်တခွန်းသာရေရွပြီးသူမ၏အစိမ်လွှမ်းသောမျက်လုံးတို့ကိုစိုက်ကြည့်နေသေးသည်ပြီးလျင်သူမမျက်နှာကိုလွှဲရိုက်ရန်လက်ကိုဒေါသတကြီးရွယ်ပြီးမှပရင်ပေါက်မှပိတ်ထားသောတရုတ်ကပ်မှန်တို့ကိုလက်သီးဖြင့်ထိုးခွဲချလိုက်လေသည်ဆူးရှာကျဲလောင်သောမှန်ကွဲတန်နှင့်အတူမှုံစတဲတဲကလေးတစ်ခုကြောင့်သူ့လက်ဖမိုးမှာသွေးစီးချောင်းတစ်ခုဖြစ်သွားသည်ကိုတုံ့လောက်ချင်းခင်မဲ့စွာစိုက်ကြည့်နေလိုက်သည်ဘာဖြစ်လို့မင်းငါ့ကိုစော်ကားရလဲတော်ပြီတော်ပြီဒါနောက်ဆုံးတိခင့်ခြင်းပဲမှတ်ထားငါစိတ်ရှိလက်ရှိရိုက်ပြစ်လိုက်ရရင်ကွာသွားစမ်းသွားစမ်းမရိုင်းနဲ့မင်းမထို့နောက်သူမ၏သေးခွေသောကိုခန္ဓာလေးကိုစောင့်တွန်းချင်းခံလိုက်ရပြီးလွင့်ကနေကျန်းကင်းပေါ်သို့လဲကျသွားခဲ့သည်ဤဒီမှာသူမတို့နှစ်ယောက်ဤနောက်ဆုံးမျက်နှာချင်းဆိုင်ခြင်းပင်ဖြစ်ပါသည်ထို့အချိန်မှစ၍သူသည်သူမကိုတစုံတရာမေးမြန်းခြင်းမရှိချော့မော့ဖြောင်းပြခြင်းမရှိမျက်လုံးချင်းပင်စုံကြည့်ခြင်းမရှိတကယ်သတိတရားစာများတစ်ဖွဲရှောင်ဖယ်နေခဲ့ကြသည်သူမတမတစ်ခုပို့သည်မှာသူ့အပေါ်တွင်လက်စားခြေခွင့်မရသေးသောရန်သူတယောက်တစ်ဖွဲတစတစပို့၍မုန်းတီးလာခြင်းဖြစ်ပါသည်လက်စားခြေရမည်အခွင့်အရေးကိုစောင့်နေမုန်းတီးမှုများကိုရနိုင်သမျှစုဆောင်းနေရသူဖြစ်သည်သူဘလို့ဖြစ်မှငါစိတ်ချမ်းသာမှာပါလေသူ့ကိုပေးရမည်အပြစ်တို့ကိုတစ်ခုချင်းလိုက်၍စဉ်းစားသည်သူမသည်မိမသားတအူးမြသားဖြစ်သောကြောင့်ဤမြလွယ်ကူလိမ့်မည်မဟုတ်ပါအချစ်ဆိုသည်ကတော့ရောက်လာမှာပဲသူ့နှခမ်းပေါ်ကတကြားအုပ်ထားသောအစိမ်များအတွက်အချိန်ရောက်လာရမည်သူတို့ဤကြိုတင်ကြံစည်မှုများသည်အချိန်သူမပေးခဲ့ရသောအချစ်အတွက်အချိန်ငါသူ့ကိုယုံခဲ့မိတယ်ဤအကြောင်းအချက်သည်သူမအတွက်တတလုံးယူကျုံးမရဖြစ်သွားစေရန်လုံလောက်၏သူမဤလင်းယောက်ျားပေါ်တွင်အထင်လွဲတတ်သောအလေးအထလုံးဝမရှိသူမယောက်ျားသည်ငယ်ရွယ်စဉ်ကတည်းကရီးစားများစွာထားခဲ့မှုသည်သူ့ရီးစားများများပြားလွန်းသဖြင့်သူမမှတ်မိဖို့မဆိုထားနှင့်သူကိုယ်တိုင်ပင်တစ်ခါတည်းရန်နမည်စဉ်းစားမရအောင်မေ့လျော့တတ်သည်တစ်ခါတည်းရန်သူမသိထားသောသူ့ရီးစားဟောင်းတယောက်တလေနှင့်သူမတို့ဇုံတွဲလမ်းမှကြုံဆုံကြလျင်သူဝင်ခက်လေမည်လားဟုသူ့ကိုအရေးတကြီးကြီးနေရာကမောင်ဟိုမှာမောင်ကောင်မလေးမဟုတ်ဘူးလားနှုတ်ဆက်လိုက်အောင်လေဟုသူမကစတင်လမ်းဖွင့်ပေးခဲ့သည်မောင်အဲ့နံပါတ်ဘယ်လောက်လဲဟုသူမကမေးလျင်ဟဟပပရဲမော၍ဘယ်မှမမိပါမလဲဟာဟုပြန်ဖြေတတ်သည်နံပါတ်1မဟုတ်တာရောတိတ်ကြရဲကွာဟုနောက်ပြောင်းတတ်ပါသည်
Hey, ni yang jauh kama lini, ye lu malu ngapri ke? Jangan sani yang mici ne. Sedana lulu, kaya mulu lulu, tadi pe mulu lulu, tu masih dren baca la do akale, tu ma ane kacen tawai donce mesi ke ba? Tu ko meci bo pisi, sekau po pisi, sekuja tu ma hoba. Tu ha tu bari we pike pike, aku cima ngan ne tu ne tiang wen lemia we. Ngan ka tu ko tiang wen pan sain bida we. Ngan tu ye te u ye do mema, dui la yong pian tu ma ko tu ma jinai ke di. ตะคาเตียนตุสาอุตตะมาสาอุชายินดอละกาวจะเว้นอันเซยเมียมาละเต็งเนี่ยกองมีชายินผิดดอละกาวโหซินกะยีซ้าสามเมียกูเปลี่ยนตุ้ยผัดจีเขบูดีอเมียอะเพียงห้าวนั้นดอสาเอ็งเมียอเนงเหงวาจินซาผิวเนดอสาแยเมียกะลีสันดอละเยเมียดาผิดดีตะคาเตียนทับปงเมียตุ้ยอะดะดีลงเกดอเซนเนสะตะเนคันกะปงเมียผิดเวยูซินดอซะเมนปงซันเอ็งนี่ปงซันเมียดาผิดดี ตะคาเตียนเนาะตูก็ไส้หลุเลยอ่ะถ้าบ่ตูบ่อะคูตูก็เบเมียวกูยောက်เนบีตูก็รอดีเมียวมาเวถ้าก็รอชิตั้นน้องอ่ะยีซาลีซาตีเพียงชิ้นปะเนได้อีตูเมียนามาอเปียงดีเอ็มแตนตั้นสินดออเปียงหูมายินซัวทิงเกอีเอ็นเลเอดิเมงกะเลรีเนรอตูหาตะเกตั้นสินเกมาบาเว ตุ้มาโก้เช้าเช้าเพื่อจะตั้งนาตะคุซีโดต้องปูไปดอสามยาโก้ยิ่งซาซาด้วยนี่จะมาหดีเนียมามันมีอะไรไม่ด้วยเลยอ่ะดิอีเจ้าโก้ด้วยมีเลี้ยงตุ้มาดีเช้าเสียเพียงยันนาปูนุ้ยไหลอ๋อหน้าจีเสียเพียงนักแข่งพยายามเอซ์ไหลอันยมยูต้องแข่งซาจะตัวเพียงต้องลงเขียบาดิพยายามตุ้งงาปมมาพัฟฟิโลดีเล่าเยสซาจ้าบาลิ ตัวมาเป็นร้องก้ามาใส่หมวยสาเกบูดอากาซาพิซิมยาเทดีเทนชูตตามยาเรามามันมีอะไรดอสกูดูโกด้วยเกียรติตรงเงี้ยเซงก้าแข่งด้วยเกดอจะต้องย้ายไปเป็นดามยาแต่นี่ใช่ดามยาสุยาเกดอวยดูยกเลียมยาทั้งตีเกลียมยาอีตตาโกเอ็งน้องจ้าจ้ากะแล้วมันจีเกดีโกโกโกเชสไซเพียอพยพเดมส่งนอจีตัวมามันยิ่งบูดอเลยอัตเนสัตเตมยาโกอันอ้อจ้าจุเลียรติ กูเยี่ยหูกางซีจะทาตัวสามยามาตุ้มาเนี่ยเองน้องมันจะมีนิสัยมีอะไรผิดดิปัจจุบันเราตุ้มาต้องลงเชื่อมาเพียบเพยตุ้มาอีย้ำพี่ลาจ้าตัวยิ่งสามยามาเดียวอับปางเว็บเพียอันนี้ไงยังมองลุ้นนี่บ้าด้วยมีดิจริงจังงานนี้แล้วมันจะเข้ามาเราตุ้ยยิ่งสามยามาทาอะไรดีเอ็ดดี้ยัดตัวยังงาไปยาวนี่บ้าเลยโอ้งาเมื่อไรมายาวนี่อะไร ตู้สามยาอายาตู้รถหน้าอูยิ่งจะพี่ตัวนี้ใช่ไหมตู้มาอาเล็กทักคนต่างตัวนี้ใช่ไหมนั่นนี่ที่ตากว่าดีตู้มาใส่มะกาวมาเพียงไม่บ้าทีนั้นเนี่ยมาท้องสันไหนนี่ก็มาเล่นเนี่ยด้วยมาบ่นั่งมาจ้างเงินกล้วยมาบ่นั่งเศร้านอนงาสีเปลี่ยนเอาลาลาไปพาไปเพียงงาหาตู้ยังเงี้ยจะไปเลยตู้มาอันนี้เงี้ยเป็นพี่เชิญตัวมาดีดีตู้ตัวตู้มาอีใส่หน้าลงกูสักเงี้ยเชื่อมว่าตัวสาดจังกูด้วยมันมีอะไรจะตีลายยาบ้าดี ถ้าเช็คกูโก้หูกางเส้นจะทาดีที่สาวท่ามีเยี่ยงถ้าปอมากูโก้เที่ยวเล่นมาโซเร่ถ้าพี่แม่ท่ามีอาชีพซาบิมาวันนี้เจมยาสวรรค์ยี่ไรปาร์เรกูโก้อันนี้เอาเล่นจิมเอาเล่นบิมาบ้ามาไม่ยานายนอดีกูโก้กูท่าตนาไรด้ากูโก้ไต่โลเจนิตาลีเดียวเล่ามาท่ามันเป็นนายนอเร่นเอาต่อถ้ากูโก้เนี่ยเล่นมาเทียบเอากูโก้ชิดาท่าเที่ยวเทเบลูท่ายอมมา ทีโลเว่ฮอดีดีกว่าโลกาบอกมาถ้าเช็คกันเลยกูโก้เที่ยวเทเบสุระกูโก้ตีบ้านเนาะถ้าพี่แม่ถ้าที่จะแต่งเลยมาไม่ยากไหนเนาะกูโก้เอ๋ถ้าอยู่เองกูโก้ย้อนถ้าเซ็กซ์เงี้ยไหมถ้ากูโก้ถ้ายิ่งเข้าบ้านเนาะกูโก้จะแต่งดอกสองหางโม่สุระเมงเลยแบบพี่มาบ้าลูจีด้วยตาบอดดูเรียมโม่แบบกูโก้รัดชับบ้าถ้าพี่แม่ถ้าสิ่งกูโก้มาจ้ามาจ้าลาบ้านเนาะโม่เนี่ยยามแม่กูโก้ตาเรตไม่เรียวเลยชิบบ้าถ้าเอาเลยจะตั
အခုလိုပဲထားတော့တွေ့နေကြရအောင်နော်ဟိုတနေ့ကကိုကိုတအားစိတ်ညစ်သွားထားတိပါတယ်ကိုကိုဘလောက်ပဲညညာကိုကိုမျက်နှာကိုထားလွတ်ရပြီးသားပါထားကိုနှစ်သိမ့်ဖို့မစိုးစားပါနဲ့ကွယ်ထားအတွက်ကကိုကိုနဲ့လက်ထက်ရဖို့အဓိကမဟုတ်ပါဘူးကိုကိုထားကိုတစ်သလုံးချစ်ဖို့အဓိကသူမစာအိုအော်ပြီးမဖတ်နိုင်တော့ပဲတင်းကျပ်တော့ပူလောင်မှုများဖြင့်ရင်းရိုင်သွားခဲ့သည်နေဆွဲမှာသူမတို့လက်မထက်မီငါးလခန့်အလိုဖြစ်၏လူကြီးတွေသဘောတူတဲ့ညစွာဖျားသူမသည်သူ့ကိုလက်တွဲဖို့အတွက်မိသားစုတစ်ခုလုံးကိုတော်လှန်ပုန်ကန်ပြီးရုံးထွက်ခဲ့ရတာပါဘသူပြောလဲလူကြီးတွေသဘောတူရဲ့လို့ဘသူပြောတာလဲမောင်ဟာကျမနဲ့ပတ်သက်လို့သူ့ကိုဘာတွေလိန်ထားခဲ့ရတယ်လဲဒါနဲ့ပဲမောင်ကျမကိုချစ်တယ်ဆိုဟိုးငယ်ငယ်ကလေးကချစ်လွန်းလို့အရေးတကြီးကြီးနေခဲ့ရတဲ့မင်းကလေးပါဆိုဖះရေခုတော့ကျမကိုမောင်းချက်သူရဲ့သဘောတူညီချက်အရာသူမ၏အမြင်အယုံဝေဝါးသွားခဲ့သည်မျက်ရည်ကြောင့်လားရှက်စိမ့်ကြောင့်လားနာကြီးထိတ်လန့်မှုကြောင့်လား
Tu lít thắc quen đóng xin gà, hà mà sao chê nó đó tu mà đi, anh hẹn ngày mẹ trên mẹ thay gà đá tê chá bà đi. Tu mà đi, nhìn bè yà mì hù lông hà thị mì gà bà. Mà hù tích tật khô, nhà nô xóa khó gà gà rá, nè bao mẹ xóa chá bì phía tì ở đây. Tu mà ở lời đá gô gào nhìn mì gà yì. Chắc khu bè đuôi mì lì. Chắc khu xa xây phèn, mẹ xì bè bè lại mì yì. Nga bà lao tù ở dưu mù lù ạc khe tử bè. Nga bò mà yè yè sạch sạch chô tà rè. Tù rô nè yào nga quay yà mà yè mò nè ghe chà rè. Nga hà rò tù ạ tù ạ kè lì mùi bè yà mè sạch yò tà khu bè bò. Tù mà lò mà kè lì mà chật bà. À lò rà jì kè lì yù yàn lè sạch mà bà ghe bà. Mù yè mào nè tích tù yà tà lì tèo rò mào ạ lì mè thà bà. Tì kà ngù tà lì yà mà cô rô ta lia tích trộn mẹ, số chuyện số gì, nào bị mau nên lấy tích trộn mà, ta liệu ta ăn hết chi vậy, mau tích biểu mà về, mỗi sinh ra chi rằng ta thấy lo ác cô đi khó mẹ tại ở mỗi sinh ra chi rằng, bà lát đồng chí nó phụ công này, cái lính này bắt tay về tụ lon sẽ nguyện ra cái đi, bên này mẹ mà tì đó, cái lê tuổi cho tiền tiền xem mồm nhá, thắt thắt cha thai nhà mà, mồm mà cô ấy xin để vì làm tì bú hụ tì bé lại tổ khá. Tụ mà cái lý yêu cầu bông phò về mà bên này ăn xí rồi đi cái lý ở trên này mày gọi sinh sao về mà bên này ăn xí rồi đi ô tụ khịa cái lý tích chết tao bà về là hụ tân na khi hụ na tiền tụ mà lại yo mi ghê đi gọi bây giờ xem sao nó bà tụ nên chết tụ ít lâu về chết gọi tụ mà cố gắng chăm lo xí đi chén cha mà tiệt rồi đi ngã phá lâu làm lẽ phá lâu tiền lẽ tụ mà gọi tụ mà thì bây giờ đâu ở chén mà sao vậy tụ mà ở trên nhà đi tâm yêu rep xí đi không ngã phá lâu mà lẽ tu ở xa rồi bây giờ anh trai vô lòng anh xem cô ghé bà, lấy bé lấy nhà mua riêng, đã sáng đó tôi đi, quên cả mua trái quả, mua đá trái quả, chua trái quả, cá trái quả, rồi tôi mang của nó tiền nào mi, nó bao nhiêu số trái trái cái đó, tay anh xem nhà phim, tôi mang cái này, tôi phải tiền cho mi à bỏ, dùng xong lại mi đâu mà số đi, hehe, tôi nói của anh mà chịu, bắt đầu mà chịu. Tốt đó, tôi mang bắt đầu này mi này, giờ khu ở khá tôi đi, đó là đặc khá, nó là đặc khá khi thuê về. Khay ít thôi hàng sau vậy, tôi ít mấy cái gì làm hậu, mấy anh nghe làm hậu đó, chứ tụi mình mà thành toại về tụi này cái gì, thôi nào, tụi má quay ra rồi, tụi nó nấu, à tụi này thành giám gì, tụi má đi công an trang soi này giám gì, tụi má mới phải làm gì cái lề đi, yêu cha lề là mình cái lề là làm sao lâu giám gì, theo ý phán quan nhà, xí quan nhà cha, thà mình bắt nhà cha, tụi nó soi này thì không xem mà, tụi má phi cái đi, tự tin nhà, anh em nhà, xem mỗi tầm nhà nên tụi này tụi má trang cái lề trang. Tụi rô mà chả khả nạp dò chả mì, tìa gù tìa bút phát thai em bò. Cô mì mà gù tích chất đá quá, ảy án lù lạy đá, tà ná dìa gàng lù lạy đá. Âm mà, cô nó, tà ná yông mẹ tà ná, đá thà mà bù yào đá vè. Ô, hò rì lò gà gà bà mà, thà gà lù ebì bè mì mà gù mà. Phía phía, ngà bù lù yà bà mì lè. Tụ mà dì, xa xì, ngà chì xì đô phiền, cô gù tắt tế tiền em xì gù lạy mì tụ ở phía nhau là mấy số nhà, tất nhiên là này mình mà phía phu, ở dưới chỉ sống ở trong mà, tụi má tìm mà toa bộ mà học bá, đó đó tụi má hiện tại này, ô mà chơi này, lúc đi học mà, tao nói cái hiệu nào xịn nên lấy xịn này, cô lâu nhà mẹ lâu cổ bà má biết sao ở lâu này mà lên, tụi má thì nếu xịn nên muốn lấy mà nhà ấy giàu hơn thì, ở tí xây đất khu này phía tất nhiên là thành cái gì, thổ ở tí xây đất mà, tụi rô cổ mất lâu ta là ông nhị đô là sao chơi mình lấy số thì ở tí bên phía tí. Tụ ý dân ý phía này tầm nhà gà là bật lâu nọ, tụ rô tụ má thầm mà em đang lưu dân đó cái lý của mình dạ dạ. Tụ má ý khai mẹ đó xong phía chạy trực khu phía tí, tụ má ý xin nét tầm nhà gù, tụ nà lâu nà xin mà phao khuê bộ, chênh gái chi nàng thai à mì. Lê gà mà chê tàn ạp dì yào là đó ạ khá, chẳng lý nè gà đó xây ái ông gù kè mẹ gà đàn xù yú bì, yà khu ạ chênh thị mà phép phía tế đó xa mẹ nà gù ạ tàm nhìa, làm chê lại à lê đi. Tụ má trôi về nghe mô này chẳng tụ mà miễn gì à bà. Tụ má đi tụ gồ mông đi xóa phê xong chế mà chá bà. À chá tỏ kê xa nhà rèn tà mạng đá phía tí hụ miễn gì chân đi. Trên nhà phân nạng xí lại tàn, tụ má nào ná gì mà phía xào tỏa tàn. Sa chì gán đá gà gồ xóa phuyền bì ạ tàn nhì ạng bèn bè tỏa yì. Tụ ế yào vần bộ biển ôm nhì, sa chì gán tà mạng đá lên đá phía xí lê tàn ôn chá yà đi. Thô nào đá phía xí gồ ạ khán đăng tổ luân biển tàn. Nè yào thang xô phá gồ ạ huy chán phiền, chán đăng xóa tùm hậu. Đó tà đá chì phong khá lê chân tàn. Gòng biết chá tàn, thô nào lê bình chán xa xóa biết lê ế biết lại đi ạ tàn. Tụ gồ tụ mà gồ thị lê yào yái biết lại đi nè mà xa vệ. Tụ gòng ôn nền xa ngô, ốc thà xa chì gán nè mà xuyệt tỏa kê tì mà yạc khu xô lê yạc bao nà xe chó vi. Thì lô nè mẹ tụ mà kê lê mùi phòng nhì yạc yào là rộm là. Ây yà yà rèm bèo nhàn trường vi ra tò tụ mà thì kê lê mùi vi lê tụ mà truyền nài mì tà nì yà yà bó biết lại trả lê phía nài nà bè hù sân xa tê tì. Hứ hứ, phía tê bà hù, tụ kê lê gồ tụ truyền yào xa mà bè, mẹ yà yào lưu yù mà bè.
ตูมาอ๋อเมมี่ย้ายป้องในสามีโกโจเต็นติเนดิตูดอดาจีตะเข้าสุปูเลนดอละกองปะคงนะผักโกซอกไก่ซองยันเลนดอละกองณีเซียมะชิอ๋อตองหล่อจ้องเยตัดตอตูมาดิจั่นจั่นตันตันย้ายแม่มีโกไส้คู้เพ่นเพ่นมะคันซาวินเจมะผิดพูมะผิดพูไอ้หลอมะผิดป่าวแกดาผิดหยังต้วยไล่ยงมะผิดยินมาซุ่นเนสวานาจินตวาดิตาเยลูกคะแนนวินยอกลาตอเมนูหมู่ตะคู่โกตูมาตองหล่อสวายิ้นเป่ไล่ไปงาดีแล้วที่ไม่เย้าวันมูตลอดไม่เย้าสาววันมาอูกวนซองไอ้หนีออกมาอเน็งเหงหล่อช้าลาตอกวนโกใส่หม่ำมะเทนเพี้ยนยิ้นสวาอกไก่มิเลียตาผิดตวาดิตะเกยโกตูเหมี่ยวแม้นท้าที่อะไตต้ากะเล่ผิดมาเวตูบะลောက်ปูเป็นตอกะยောက်เลยเลยมะเลตูมากวนซะเตเฉิงมาซะ่ยตูมารออะคันนายันมากะเล่ปองโปสเตอร์หล่าๆเลียโกฉိတ်โพตูโจ้ซาเกดีအတွက်ပိတ်စာများကိုချုပ်တင်မွေးကောင်းပါဘူးဟုသူမအတန်တန်သတိပေးလျက်နှင့်သူဝဲသည်ကလေးအင်ကြီးပေါက်စာကလေးများကိုသူဝဲလာသည်မိုးကိုရောကောင်ကြီးအတွက်ဒီအင်ကြီးကလေးရေးသိမြနေမလားယင်အိုးနည်းနည်းချက်ချက်ရေမောရသဘောကျခဲ့ဘူးပါသည်ပြန်စဉ်းစားမိလျင်မုံတိနာကြီးမှုမဆိုတလောက်ရောပါသွားသလိုခံစားရသည်ဤဒီမှာသူမအတွက်ကောင်းသောလက္ခဏာမဟုတ်ဒါသားလေးရဲ့မျက်နှာကြောင့်ပါလေသားလေးကိုမွေးဖွားပေးနေရင်သူမရင်တွင်း၌အေးစိမ့်သောနူးညံ့စိတ်မြင့်မြင့်ကလေးရုတ်တရက်ခွင်းဖောက်ဝင်ရောက်လာမှအင်အားပြင်းလာသည်ဖြစ်ခဲ့ပြီးသမျှအဆဆအယယာအတွက်သူမအလုံးခွင့်လွတ်ကြေးအေးပေးပြလောက်အောင်သူမ၏တားငယ်ကလေးကခွန်အားကြီးလိမ့်မည်ဟုတန်တရားဝင်ရန်မလိုကြေးအေးရန်ဟမ်အမ်သူမ၏ချစ်စပွဲသောတားကလေးနူးညံ့နေရသောအသားရည်ကလေးမှပန်းပွင့်နူးနူးဖက်ဖက်ကလေးထပ်ပင်နူးညံ့နေလိမ့်မည်သူမ၏အသွေးအသက်ဖြင့်မွေးဖော်လာသောအပြစ်ကင်းစင်သည့်ကလေးပေါက်ဆနာကလေးသူမသည်ရောင်ရမ်း၍မျက်စိအစုံမှိတ်ပြစ်လိုက်သည်မတွေ့ရဘူးမတွေ့နဲ့သူမအတန်တန်ညင်းပါလျက်တဖွားမီးရဲ့အထုကုဆရာဝန်မထံဇုတ်ခေါ်၍ကိုဝင်ကိုအနှံသည်ဆရာဝန်ချင်းသည့်ရက်တိုင်းမပြတ်ကွက်သူ့လိုက်ပို့ပေးနေကြဖြစ်သည်လွန်ခဲ့သည့်နှစ်ပတ်ကရက်ချင်းစီသည်ကိုပင်သူမမေ့မလျော့နေမည်ဆိုရင်သူလာတတိပေးခဲ့သည်ကလေးနှင့်ပတ်သက်လျင်ချင်းချက်အဖြစ်သူတတ်မှတ်လေသလားမပြောတတ်ပါဒီနေ့ညနေဆရာဝန်စီသွားရမယ်မိမနေနဲ့ထိုနေ့နဲ့အိမ်မမထွက်မီအခန်းဝမှာလာရွေးခက်တီတီပြောခဲ့စဉ်ကသူမထိတ်ခနဲရင်ခုန်သွားသေးသည်သူမကိုသူမမကျေနပ်ဖက်အပြစ်တင်မဆုံးတော့ခြင်းငါဘာလို့ရင်ခုန်ရလဲငါဘာလို့တောင်းလို့တာလဲအထက်ထက်ညင်းညူမိသည်ထိုနေ့ကအခါတိုင်းကဲ့သို့ညတကောင်အထီမနေပဲညနေစေကန်အမီသူပြန်လာခဲ့သည်တွားဟဝက်လန်စေကန်သွားမယ်သူမညင်းဆိုရင်တွေးလိုက်တော့လေပြဿနာရှုပ်ထွေးကုန်မှဆိုရင်စီမတွားလျင်သူအဟိတ်ငေါငန်းမီသို့မဟုတ်ရိုက်နှက်မီသို့မဟုတ်ကြမ်းတမ်းစွာဆွဲခေါ်မီသူ့အနေနဲ့တော့ဆရာဝန်စီသူမရအောင်ခေါ်သွားမှာပဲဤရချက်ကိုတွင်းမိ၍သူမအလွဲတကူလိုက်ပါခဲ့ရသည်အိုးမင်းနေလိုက်တာမနှက်ပြန်ဆရာဝန်ချင်းနဲ့ရက်ပါပဲလားဟုသူမကိုသတိပေးအောင်မီစေကန်တို့လိုက်ပေါ်အောင်မီဟန်ဆောင်ထားသောကျင်နာမှုမျိုးမဟုတ်သလိုလူသူရှေ့ရင်သူမကိုကျင်နာယူရစွာတွဲပွေကြည်စေပြောအောင်မီသူဖះရေမိမတယောက်ဟာလင်းယောက်ျားကိုတသက်လုံးမုန်းတီးနာကြီးသွားဖို့တိတ်များခက်ခဲနေမလားသူမဘယ်နဲ့လောက်ရပါမလဲရုတ်တရက်စိတ်လိုက်မှန်ပါမတက်ရက်လိုက်ပြီးမှရခင်ကလိုပေါ်ပါသွက်လက်ခြင်းမရှိတော့သူမကိုခန္ဓာကိုတတိထားမိသွားသည်စာအုပ်ကိုပလက်ကထိုင်ပေါ်ပြစ်ချရင်စိတ်ကူးပြီးမှအသာလေးချထားလိုက်လေသည်သူမသည်လှေကားကိုတထစ်တက်ပြီးနောက်လှေကားချိန်ရင်အုတ်နယံဘော်ကမီးခလုတ်ကိုပိတ်ပစ်လိုက်သည်လေကားကိုအတန်မမီအောင်ဖြင်းညင်းစွာတက်ရင်မူးနောက်နောက်ခန်းစားရသည်လေကားပေါ်ကလိမ့်ကြလျင်ကိုဝင်ပြက်ကြလိမ့်မလားအခန်းထဲဝင်သောအခါဇပွဲတင်မီးအုပ်ဆောင်အောက်ခြေတွင်ဆေးပလင်းသုံးလေးခုကိုအစ်စ်တွေ့လိုက်ရသည်သူမဇပွဲအနီးသို့တုတ်ကတ်သွားသည်ကိုဝင်ဆောင်အာတိုဆေဖောလစ်အက်ဆစ်ဖူရမင်းဘီစီသူမတုံလှုပ်သွား၏ဒါရီဟာသူ့ကလေးအတွက်ပေါ့ရုတ်တရက်စိတ်မထိန်နိုင်တော့ပဲဆေးပလင်းများကိုလက်နှစ်ဖက်ဖြင့်စုပြုံယူလျက်အခန်းနိုင်ရန်သူအရှိန်ပြင်းစွာပြစ်ပေါက်ခွဲပြစ်လိုက်လေတော့သည်အလွန်အမင်းတိတ်ဆိတ်နေသောညသည်ပလင်းကွဲတန်းစမ်းပြင်ပေါ်သို့ဖန်ကွဲစများလင့်စွင်တန်းဖြင့်ဆူးရှချိန်လောင်သွား၏လှေကားမှတတိုင်းတိုင်းပြည့်တက်လာသောခြေတံကိုကြားရသည်ဟုအယုံကထင်လိုက်စင်မှာပင်အခန်းဝသို့သူမြန်ဆန်စွာရောက်လေသည်မို့မို့မတက်ရက်နေသောသူမနှင့်ခဝဲဝဲနိုင်ရန်အနီးစမ်းပြင်ပေါ်ပြန့်ကျင်းနေသောပလင်းကွဲများဆေးလုံးများဆေးပြားများကိုအတန်ကြာအောင်သူအထိတ်တလန့်ကြည့်နေသည်ထိုခဏ၌အံ့ဩစရာပင်သ
Tuma nai tu go chao sai long wa ma shi che. Tuma ei mong thi sat sin hmu mya di awei tha do ma tat ta shin shin pu lang le ya shi di. Tuma yan yan won won pyan chi lai di. Tu di lut khane ta khu khu nyin nyu ye yoe lai ya da la ma te ja be. Tuma ana tu tu kat la bi tuma myan na go a dei be phor ni di pa ma a yang taw taw myan long mya phin sai chi ni di. Tu yai lai do ma la hu so yin sai a nei nge win mi be me. Tu ga la phin chain le chin me ma pyu lou khe ba.သူမျက်လုံးများမှာနားမလည်ခြင်းအရေးသည်တဖြည်းဖြည်းဒေါသအဖြစ်ကူပြောင်းသွား၏ထို့နောက်ခနာချင်းပင်ဘာခံစားမှုမှမရှိသောအေးဆက်ဆက်မျက်နှာတစ်ခုအဖြစ်ချက်ချင်းပြောင်းလဲသွားသည်နောက်တော့သစိမ်းတစ်ယောက်၏မျက်နှာမျိုးဖြင့်ချာကနေလွှတ်ထွက်သွားလေသည်ရီဝေမူးနောက်နေသောအာယုံဖြင့်မျက်လုံးစတင်ဖွင့်လင်းဖွင့်ခြင်းသူမှဘာမှမမြင်ရပါသူမကိုသူမရှာဖွေတွေ့ရှိဖို့ကိုပင်မိနစ်ပေါင်းများစွာသို့မဟုတ်နာရီပေါင်းများစွာကြာမြင့်ခဲ့သည်ဥကောင်တစ်ခုလုံးလေးပင်မူးလျက်လျက်ရှိသည်အိတ်ဆေးမိထားသည့်ခံစားမှုများကိုသူမအိတ်ဆေးအလွန်ကျွန်းတောက်မိလေသလားသူမသည်အိတ်ဆေးပြားတစ်ပြားနှစ်ပြားမှပိုး၍တစ်ချိန်တစ်ခါမှမတောက်ဘူးပါတေချာရဲ့လားတေချာပါသည်သူမအိတ်ဆေးမတောက်ခဲ့ပါဒါဖြင့်သူမ၏ကိုရင်းတနေရာမှာမူလထက်ထူးထူးခြားခြားလိုက်ဟာလျက်ရှိသည်တစုံတစ်ခုရုတ်တရက်ကြီးလက်ဟာသွားသလိုခံစားရသည်သူမဘာဖြစ်ခဲ့သနည်းပြက်လွင့်ရင်းရိုင်နေသောအာယုံများကိုခက်ခက်ခဲခဲစူးစီးနေစဉ်သူမယင်တလှလှက်တုန်လေးရှိသည်အမြင့်တနေရာမှာသူမလွင့်ကြလေသလားတောင်ဆောင်တစ်ခုစီဒါမှမဟုတ်ဝရဏဇုံးမှမဖြစ်နိုင်ပါသူမတို့တိုက်အိမ်မှာဝရဏမရှိပါသူမဘာဖြစ်ခဲ့သနည်းတနေရာမှာတစ်ချက်ချင်းထွက်ပေါ်လာသည့်အတန်တက်တဲ့ကလေးတစ်ခုကိုသူမကြားနေရသည်ဘယ်နာပါလေဒဇက်မိတ်အစောမှနှင်းဆက်တပေါက်ချင်းကြသည့်အတန်မျိုးဒါမှမဟုတ်တောက်ရီအိုးစဉ်ရေခန့်ခွက်သေးသို့ဆိတ်၍ကြလာသောရေဆက်ရေပေါက်၏အတန်မျိုးသို့မဟုတ်ဖျားရီဂရင်ချမ်းခင်မှဆိတ်၍တမန်တလင်းပေါ်သို့တဆက်ဆင်းကြနေသောသွေးဆက်ကြတံများလားမိုးဝေမှုံဝါနေသောမျက်လုံးအဆောင်သည်မျက်နှာကျက်ပန်းကားကိုအလင်းဆုံးမြင်ရသည်ပန်းကားသည်ဖြင်းညင်းတိုးတိတ်စွာလဲပတ်နေသည်ဒါငါအခမ်းများလားသူမတို့အခန်းတွင်မျက်နှာကျက်ပန်းကားမရှိပါမျက်လုံး၏အမြင် area အတွင်ဖြူဖွေးဆူဆူသောအုပ်နိုင်ရန်ဖြူဖြူကိုသာမြင်ရသည်။အိုးသူမစိတ်ယုံရောက်နေရလား။လောကတစ်ခုလုံးသူမတဦးရဲ့ရှိတဲ့ကဲ့သို့တိတ်ဆိတ်နေသည်။သူမ၏ဝမ်းပိုက်အောက်ပိုင်းစီမှာအစမတန်နာကျင်သောဝေဒနာကိုဆူဆူရဲရဲချွန်မြစွာခံစားလိုက်ရလေသည်။စုပ်သက်ညင်းညူတော့မလို့ဖြစ်သွားပြီးမှသူမအံကိုကြိတ်ထားလိုက်သည်။ဖြန့်ထားသောလက်ဖွားများကိုတင်းတင်းဆုပ်ပစ်လိုက်သောအခါဘဘက်လက်ဖြန်ပေါ်အပိုင်းစီမှာစစ်ခနဲနာကျင်သွားသည်။ကောင်းငယ်ကြည့်လိုက်မှပင်သူမလက်တွင်ပိုက်တန်းလန်းနှင့်အကြီးကြီးတစ်ခုတွင်းထားကြောင်းသိလိုက်ရသည်။ထို့နောက်တိုင်မာချိတ်ထားသောသွေးပလင်တက်ဆက်ချင်းနှင်းကွေးစွာကြာဆင်းသောသွေးရည်များတနည်းရရမှတကားတစ်ချက်ပွင့်သွားသည်။ဟောသူမိမလေးဟောယူမိမလေးနိုးနေပြီအီအတန်မှာသစိမ်းတယောက်ဤအတန်မဟုတ်ပါအတန်လာရာတို့စောင်းငယ်ကြည့်လိုက်တော့အခါသူမဤဆရာဝန်နှင့်အတူယခုအချိန်တွင်သူမအမြင်တွေ့ကျင်ဆုံးသောလင်းယောက်ျားအားတွေ့လိုက်ရလေသည်တက်လက်တော်ဆရာဝန်ဤအနောက်ဖက်မှသူသည်မေးလျော်စွာလမ်းလျှောက်နေတကယ်သို့တွန့်ဆုတ်တွန့်ဆုတ်လျှောက်၍လာခဲ့သည်သူမျက်နာသည်တစုံတစ်ခုကိုနက်နက်တီးတီးဆုံးရှုံးပြီးကစားလူတယောက်ဤမျက်နာဖြစ်သည်အမြဲတမ်းတိုက်ရက်သောသူစပင်သည်မသေးမသက်ပွာယောင်းလျက်ရှိသည်ပါလှဲ့၍စုံဝန်းသောသူနှခမ်းတို့သည်လေစိမ်းတိုက်ခံထားရသလို၆တိ၍အွေကုံကွာတော့မလို့ဖြစ်နေသည်သူသည်သူမ၏ညာဘက်ဘေးတွင်မတက်ရက်လျက်ငုံကြည့်သည်မမိုးနေကောင်းလားဟဲ့ဟုတ်ကဲ့သူမအတန်တွင်အားနည်းမှုမချစ်တင်ကဲဝမ်းနည်းမှုများစိုးစင်းမှမပါစေရကံကောင်းလို့မမိုးရေကိုစည်းကန်းကိုတည်လာတော့မမရဲ့သွေးပောင်ချိန်ဟာတုံညာဖြစ်ခံနေနေပြီ။သူမသည်သွေးပောင်ချိန်တုံညာဖြစ်ဖြစ်တစ်ဖြစ်ဖြစ်ဂရုစိုက်လိုက်ပြီးမဟုတ်ပါ။ကဲကိုခဏသွားလိုက်အောင်မယ်။လိုရာရှိရင်အပြင်ကန်းကဆရာဝန်မလေးစီပြောဟုတ်လား။ယူမိန်မမတင်နိုင်တော့ပါဘူးကွယ်။အေးစေးစေးစကားပြောရည်ဟုတ်လား။သူသည်ဆရာဝန်မကြီးကိုလုံးဝလှဲ့မကြည့်ပါ။သူစိတ်ဝင်စားနေသည်မှာသူမမျက်နှာဖြစ်သည်။သူမသည်ရုပ်ချင်းရွယ်လျံတက်လာသောမျက်လုံးများကိုရှက်ရွံ့စိတ်ဖြင့်မျက်တောင်ခတ်သိမ်းဖယ်ပြစ်လိုက်သည်သူအကဲခတ်နေကြောင်းသိချသည်သူမတိတ်ဆိတ်စွာနေရခက်လျက်သူမကိုယ်ပေါ်မှာတက်ကလက်ဆောင်ကိုမှတ်မိဖို့စူးစမ်းနေသလိုစူးစိုက်ထားလိုက်သည်ကြည့်ပါဦးအစိမ်းရောင်ဆောင်ကြီးချက်တည်းမရှိလိုက်တာသို့တော့သူမအလွန်အမင်းစိတ်ထိခိုက်နေကြောင်းကိုကိုကိုလိန်ညာ၍မရပါသွေးသွင်းထားသောလက်ဖြန်တွင်ရင်ကောင်းကလေးလာနာသည်ကိုသူမ၏ညာလက်ဖြင့်ဖယ်ပြင်းရန်အာယူလိုက်သည်ဖျားရေသူမ၏ညာဘက်လက်တွင်လည်းပိုက်တန်းလက်နှင့်ပါလားအယောင်မဲ့သောအရေများသည်ပိုက်တလျှောက်နှိမ့်ကွေးစွာကြားလျက်ရှိသည်ကိုဝင်ပြတ်ကျသွားတယ်
จ้าลายาลีอัตันดีจะข้ามมาไม่เห็นในบูดอแต่เซนเดียวอีอัตันพี่นี่ตัวอัตันเนี่ยเรนน่าจะมุ่งเนี่ยดูไม่ยอมจีนายมุ่งบาดเจ็บแผ่นในจังคันจ้าลายาดีฮู้ล่ะตัวมาดีเทวันในพวกกังดีหูตัวเทมเบลี่นี่สู้ใส่ตัวตัวมีลมยาเล็กเนี่ยยังสู้สู้ตัวบีจะแผ่นเปลี่ยนไม่พอตัวเลยดีตัวนักแข่งยาเต้นเสียท่าบ่มาไปร้องมาอาการมาพี่นายมีอันนี้ทำอยู่หูเทียดีตาลีล่ะตัวเด็กอาเปียวตัวตุ้มาไม่กังจังตุ้มยานาดีแม่ไม่เชนนานาจริงจริงย้ายแข่งอะไรอะตัวตรงขาตัวดีตุ้มาก็ไม่ยอมจีนายตัวน้ำไม่เลยนายตัวลูแต่ดีแล้วลูสู้แสนจีเนบีมาตาหูอันใจเปลี่ยนผิดเลยดิพี่อาตะเข่งอีกของเจสุโรบาเบล่ะตัวเอ็มแตนลูจริงดิตากลีบอนับปีตุ้ยเอาเย็นนี่เลยตุ้นเลยเลยมีหูตุ้มาลองเย็ดดิสเปนก็เลยตุ้ลูไล่จงพานี่เลยมีตุ้กูบากลีตาลีหูจีจริงดิล่ะมาเช่นแม่ต่อไม่กวนจังตุ้มาจ้องเราตัวดิตุ้ก้าตุ้มาโก้แต่ตีช้าช้าใส่จีบีมันยังสิเลยเลยจีจ่าเราไม่ชิดอบูหูตุ้บาตุ้ยเยอะนี่ตุ้ลูตีละลูเปียวอีมันเปียวบ้านเนี่ยไม่ตีละน่าจะมู้ตุ้ตีเอโอ้น่าจะมู้จริงกันเนี่ยสู้ชายไปเอาตัวต่อยิ่งยงสีกาเวทนาดิแต่ตอนเรามาเปียเปียวไหนเราตุ้ลูเป็นพี่ดิตุ้มาไม่ท้าเช่นตัวเจ้าหญ้าก็ตุ้อาซาพอไปไล่เช่นพี่ตีตุ้มางูเช่นเจ้าจ้าจวามยศิษย์สงโกไม่เปลี่ยนไล่มีตายเอ๋ตุ้มาดีท้องสงเอาจีเจมยันแต่ตุ้มาหอบปะล้มว่าที่แบบไม่ใช่ตัวดีแม่จะแม่ป่วยอันทรายตัวยูจงไม่ยาใส่เพียงเต่าจะเช็คเข้าไล่เลยดีที่ตัวจะมาโรนน่าอุตบอดูเปียเซ่ไล่จามละสกาดันดีแต่อาศัยผมรู้ไปปอบบ้าบ้าชดตัวดีตุ้งเน่งกว่าเชมิลีตุ้มาน้าไอ้น้องพี่ยาอมนี้เนซองตากรีตยาไม่พอยาอมนี้ยาเซ่ผมรู้เบาไม่ของงาลูเจนโลอยู่ท่าระไม่หาตีได้ที่งาไม่มาแบบเช่นนี้ยาไม่น่าเลยล่ะตัวแต่มาจันชาเนี่ยตุ้มารู้เนี่ยเอาดีเชื่อหูตัวเองอาตียาโกไม่ยอมท่าจ่าตุ้มยาพี่ดีตุ้งก้าตุ้มาแต่มาตาตมีมีอาจ่าอยากอยู่บุส่งพี่ไล่แห่งสิ่งฉันจะมาเสียพักเลยมาไม่ยากเสียอู่ตุ้มาบาสก้ามาเปลี่ยนมาเปลี่ยวอีลูกว่าเช้าก็ไปร้องมามาเป่าจ้าเสียตายเอ๋กงเองก็ทิ้งทิ้งเก่ากว่ามาเป็นไหนแกตีตัววันนี้บาร์เอ็มเอายงจีมูตะคู่ตัวมาหูขอไล่ยาตัวตุ้มาอีนกแข้งพยามาขาดแต่เลียสีดีนั่นลงนาตัวพี่ตัวดีอีนั่นเมดีตุ้มาตัวเสื้อสูงชาวเพื่อตีพี่ถ้าเธอวันนี้เสียตะคู่จันดีเอ๋ตุ้มาเนี่ยลงพื้นจีตัวขาตุ้มาโอ้ชูชูชาชาจีเนตัวไอ้เสวยองค์เปลี่ยนตัวมีลงดูกูยินสั่งลายาดีมีแต่เองทบทวนลายาเร่บ้าข้าแทนจงหลบตัวตุ้มาอัตแทนเองข้าตีหูอภิวาป่าวินตัวอีมาแต่ยันเอตัวตุ้ดีตุ้มาแทนตัวกันยองให้ยันจะเท่ๆคงเอตัวตุ้มาโกโต้เตยสวาสกาเปียวเลยดีแต่วงสุญญ์เนตัวเลยโต้แต่เนน้าสมมาอายุเปลี่ยนใจเลยสิดีแต่เองชอบลบไม่ยาวตัวเองที่ไกลหมดตัวเองวันนี้เสียก้าวหน้ากับตะโกยาวรู้ลายยาได้ด้วยพี่อาพี่อาเซ็งมาเซ็งยังป่าเนี่ยกลิ้มไม่ยาไหนเนาะเรื่องอารมณ์ปมมันมาหอบผู้ตั้งกองให้อยู่อ้อเพื่อไล่ต่อเลยตุ้มาแม่แม่มีต่อไอ้กว่ากว่าตุ้มาตั้งดีเอาไว้จีมาลาตัวแต่เตะเลยตาพี่ตีตุ้มาไม่ยอมมาไอ้แม่แม่นี่ละไม่ใช่ไหนอุล่ะไอ้เสียจังแกเอาเก่าแกเอาช้าๆมาพี่นายองล่ะตัวเด้อตุ้มยาลมยาอียังวัยเรียนอีอพี่เปียแม่เด็กพี่ตัวจังยังมีมีด้วยเนี่ยดิตุ้มาตะโกนเลี้ยงเลี้ยงมีอดตาตัวเช่นมีดิได้เป็นไม่ใช่อ่ะตุ้มาตะโกนจะเต็มวันนี้ทะเลเทนโลจินจีจ้ายุ่งจูเมียแข่งสายดิไม่ยอมตัวเด้อแม่เด็กดิตุ้มาโกบมาเอาเนี่ยพี่พี่บมาสี่ลาดอตะกาเจ็บบมาแต่เสียเช่นจานี่ดอตัวเปลี่ยนได้มาย้อนลิ้นเจ็บโยกแวบจะสีตัวดอตุ้มยาลงเนี่ยมาน้องส่งหนอตุ้มาตัวไหลดอปุ๊บสาดีเลยจริงเรื่องไม่ยากเอาจังแบบเฮียมาเองในบาบโกละอืมเพี้ยนไหนอ่ะแล้วเพียงนับมานาเจมูข้าวไปมานาเจมูอันยมโยตอนาเจมูดูกูจองนองเลยสู้สู้เน่เน่นาเจลาดีมานั่นลงนาสีมาพี่ดีตุ้มาอัตชูยัดตัวมาเจอตรีละโลพี่ตัวอียกที่กูกูกูบาลงมีแม่มาตีเงี้ยใช่จีแตงเงี้ยโง่เลยไอ้ยามายงท่าลายมีรอดีโมอาแม่บาดอตัวแต่เนี่ยดูตุ้มาโกยยันตาจ้าตุ้มหูข้างเนี้ยจ้าเท่งชอบพี่จองเลยไอ้ยาบอกมาเป็นยันตาจ้าเลี้ยงเลี้ยงนี่เจดีตุ้มาวันแปดเนี่ยงูตีกูเสียเฉยและเฉยยาจีเนี่ยดีถ้าถ้าเนี่ยพี่รำมาหูไหลตุ้มยันลงมาพี่แม่มีในเรียกการไม่มีเบี้ยดีตุ้ดีข้างกูยันตาจ้าข้างเว้ยตุ้มาวันไปสีโตงงี้มอเนี่ยดีตุ้มยันลงมาสอสอกันยิงแก่ยาตัวอาการเนี่ยขัดทำมุมเนี่ยลงว่าเปียกเกลี้ยเต็มมือตัวเจ้าเกลี้ยมือตัดแต่กูตามเนี่ยดี
จะมาเนี่ยยี่กูยินจริงอ๋อแต่ในเรื่องเบลล่าหรือเบลล่าใช่ไหมมองเย่มาโหตัวมาหนูพี่มาชมเนี่ยสว่าอากูสว่าคอไลน์มีไหมตัวมาแต่ที่ไม่ทำอะไรไปตัวมากูแค่นาเรามาชิเกบูดอนเองอันเนี่ยยูดีเอส่งช่องพี่น้องกันมองให้ปูเหล่านี้ดีตัวดีตัวมาเนี่ยน่าสีมางงกันเว้ยตัวมาหน้าผู้กูอันเนี่ยตาจงแน่เลยดีหน้าผู้บอกมาสุดสุดตัวตอนเนี่ยเยี่ยสิทวีตัวกูไม่ยอมจริงนั่งจ้าตัวมาแค่จะติชีไลดีตัวมาเปลือกแต่เชียงยี่ตีนี้อาบามเลยตัวมาเปลือกตีส่งตัวอาบามเลยพี่อาตะเคียนดีตัวมาเช่นท่าตีแท้ซอสีจ้าเว้ยตัวมากูอพยพเดินเข้าไลปิงจู 1986 ခုနှစ် November မဟေတီမဂဇင်း